Tamana Udin say Shoya be Lunin Chana Quine, Manley Jin Tama, Janari, Sanoila, Donya Nigga, Jan and Lumia Lakebade. Manley Jin Tama, Janani, Lisa Go, Lumia Lakebi, Didema, Yodami, Yakuna say Bowing Hebade. Lumia Ladu Rego, Nangaye Janania, Lumukuni Beye Kunye Mandalima, Seguda Bejene, and Yau Liva Busan Chimia Be Kuni Kejabare. ပါတာလေးဒီနှစ်ပါတာပါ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 ပ
ဒီလူငယ်ချမ်းသာခွင့်ဟာယုံကြည်ချက်ကြောင့်နှစ်ရှည်ကျင်းကြခံနေရတဲ့ရှစ်သက်ရှစ်မျိုးဆက်ចောင်းသားခေါင်းဆောင်တွေတိုင်းရင်းသားခေါင်းဆောင်တွေနဲ့တခြားနိုင်ငံရေးကျင်းသားတွေပြန်လည်လူမြောက်လာခဲ့ခြင်းမရှိသည့်အတွက်စစ်မှန်တဲ့လူငယ်ချမ်းသာဝင်မဟုတ်ဘူးဆိုတဲ့ဝေဖန်တဲ့မျိုးမျိုးထွက်ပေါ်နေကြောင်းပါခင်ဗျာ